မျိုးဆက်ចောင်းသားកောင်းဆောင်កូកូကြီးရဲ့ဒီကနေ့ဒီဇင်ဘာလ17ရက်နေ့မှာကြာရောက်တဲ့290ပြည့်မွေးနေ့ပွဲကိုတကုံမြို့တည်မြောက်ပိုင်းမြို့နယ်17ရက်ကွက်တပင်းရွှေတိလမ်းမှာရှိတဲ့ဒုက္ခရည်မြုံလူငယ်ဖွံ့ဖြိုးရေးပရာဟိတဂေဟာမှာကျင်းပပြုလုပ်ခဲ့ပါတယ်ကိုကိုကြီးရဲ့ညီဖြစ်သူကိုအောင်ထွန်းနဲ့ကိုကိုကြီးရဲ့တငယ်ချင်းမိတ်ဆွေတွေကစုပေါင်းပြီးကျင်းပခဲ့တာဖြစ်ပါတယ်။ပရာဟိတဂေဟာမှာရှိတဲ့ကလေးငယ်လေးတွေအတွက်မုန့်နဲ့အစားအသောက်တွေလှူဒန်းခဲ့ပြီးမွေးနေ့အလှူဖြင့်ငွေကျပ်3သိန်းခွဲလှူဒန်းခဲ့ပါတယ်။မွေးနေ့ရှင်ကိုကိုကြီးဟာ88မျိုးဆက်ចောင်းသားကောင်းဆောင်တဦးဖြစ်ပြီးယုံကြည်ချက်ကြောင့်1965နှစ်နဲ့6လချမှတ်ခြင်းခံခဲ့ရကအခုခါရှမ်းပြည်နယ်အရှေ့ပိုင်းမိုင်းဆက်ထောင်မှာအကျဉ်းချနေတာဖြစ်ပါတယ်။ထောင်ကျနေလို့သူဘာမှမလုပ်နိုင်ဘူးဆိုပြီးတော့အားမငယ်ပါနဲ့။ထောင်ကျတာအလုပ်လုပ်နေတာလို့။ထောင်ကျတာကိုနိုင်ကအလုပ်ပဲလို့ဒါကျွန်နိုင်ငံရေးလုပ်တဲ့သူအတွက်ကဒါ on duty ပဲလို့ကိုကိုကြီးကိုမင်းကိုနိုင်ကိုထေးကျွဲစတဲ့88မျိုးဆက်ចောင်းသားကောင်းဆောင်တွေဟာပြင်ပမှာနေထိုင်ရတဲ့ကာလထက်အချင်းချင်းထင်းထင်းခံခဲ့ရတဲ့အတွက်အချင်းတောင်တွင်နေထိုင်ရတဲ့ကာလကပိုများနေတာဖြစ်ပါတယ်။ပူဇော်တိုက်တဲ့သူ၊ဂုံပြုတ်တိုက်တဲ့သူတွေကိုပူဇော်တာမင်္ဂလာတစ်ပါးပါ။အဲ့တော့အခုဒီဒေါ်အောင်ဆန်းစုကြည်နဲ့နိုင်ငံရေးအကျဉ်းသားတွေဆိုတာကကိုယ့်ရဲ့ကိုကြိုးစီးပွားမပါယုံနေမကဘူး။အဆုံးရှုံးအနစ်နာခံပြီးတော့နိုင်ငံသားတွေအားလုံးရဲ့အကျိုးစီးပွားအတွက်နိုင်ငံတော်ပြုပြင်ပြောင်းလဲမှုဖြစ်ဖို့အတွက်ဒီလိုစွန့်လွတ်အနစ်နာခံနေတဲ့သူတွေဟာကျွန်တော်တို့ဂုံပြုတ်တိုက်တဲ့သူတွေပူဇော်တိုက်တဲ့သူတွေလို့ကျွန်တော်တို့ယုံကြည်တဲ့အတွက်ကြောင့်အခုလို့ကျွန်တော်တို့အချင်းကြမိသားစုတွေအိမ်တွေကိုလိုက်ပြီးအားပေးယုံနေမှာကပါဘူးကျွန်တော်တို့ဂုံပြုတ်တာပါအဲ့တော့ဒီလုံရက်ဟာဂုံပြုတ်တိုက်တဲ့သူတွေကိုဂုံပြုတ်ရမယ်ဆိုတဲ့ကျွန်တော်တို့မင်္ဂလာတရားကိုအချိန်အဟုန်ကောင်းလာအောင်ကျွန်တော်တို့စတင်ဆောင်ရွက်တာဖြစ်ပြီးတော့ရှိဆက်ပြီးတော့လေနိုင်ငံအဟွမ်းမှာနိုင်ငံရေးအကျဉ်းသားတွေရှိနေသမျှနိုင်ငံရေးအကျဉ်းသားမိသားစုတွေကိုအားပေးတဲ့ဂုံပြုတဲ့ဒီလုပ်ရက်ဟာဆောင်ရွက်မှုဟာအစဉ်တစိုက်ဆက်ပြီးတော့ဆောင်ရွက်သွားကြဖို့အတွက်ကျွန်တော်တို့တိုက်တွန်းပါတယ်နှိုးဆော်ပါတယ်နေဝေးထောင်မှာကျင်းကြနေစေဖြစ်တဲ့ကိုကိုကြီးဟာအသေးယောဂါအစာရင်ယောဂါတွေကိုခံစားနေရတာဖြစ်ပြီးအခုမွေးနေ့ပွဲကိုလည်းမွေးနေ့ရှင်မပါဘဲကျင်းပခဲ့ရတာဖြစ်ပါတယ်ရှင်